အညာညမင်းတို့ကဒီရွှေချိုမှာသူတို့ surprise ဆိုပြီးတော့ဒါကိုယ်က virus နဲ့ပတ်သက်ပြီးတော့ဟိုနည်းနည်းလေးဟိုသူတို့နှိုးဆော်ပြီးတဲ့အရာပေါ့ဒီတစ်ခုတည်းကြည့်မယ်ဆိုရင်တော့ဒါလုံးလိုက်တယ်ဆိုရင်တော့အပြည့်သူတွေအထီးတလန့်ဖြစ်အောင်လုပ်တယ်လို့ဘာလို့ပေါ့နော်အပြည့်သူတွေဒါပေမဲ့သူတို့ corona virus ဖြစ်တဲ့လူတော့ဟို item မပြောပါဘူးဒီတိုင်းပဲလဲကျသွားတယ်ဘာမှမသိဘူးသူကအခုလည်းဒီနိုင်ငံမှာတချို့ရှိရည်တန်ရာဖြစ်တဲ့လူနာဆိုလို့ရှိရင်ဒါဝတ်ဆုံပြည်တွေဝတ်သွားပြီးတော့စေဘာနဲ့သွားပြီးတော့ခေါ်ပြီးတော့စေနံပဲတင်ပေးတာရှိရည်လေသူတို့လည်းအဲ့လိုမျိုးလူစုလူဝေးထဲမှာဘုန်းဆိုလဲကျသွားတာပေါ့နော်လဲကျသွားတယ်လဲကျသွားတယ်ဘာဖြစ်တာဘာဖြစ်တာဆိုအားလုံးကဟိုရုပ်တရက်လန့်သွားကြတဲ့အချိန်မှာသူကဒါ surprise ပေါ့ဟိုဒီယောဂါတော့သူမပြောပါဘူး surprise ပေါ့ဒါပေမဲ့သူ့နောက်မှာသူကအဲ့ဒီကတ်ပြီးတော့ကိုစောဖူးဟွာတို့နဲ့ပညာရေးလေးတစ်ခုပါတာပေါ့နော်ဒီ corona virus ကိုကာကွယ်ဖို့အတွက်နော်ဘယ်လိုဖြစ်ရင်ဘယ်လိုကာကွယ်သချင်းလေးနဲ့ဟိုပါထားတာပေါ့နော်တခုတည်းကြည့်မယ်ဆိုရင်တော့အာဟိုဒါဟို TV ကြည့်တဲ့ပရိသတ်တွေကိုအလံတရားဖြစ်အောင်လုပ်တာလားဆိုတဲ့ပုံစံမျိုးပေါ့ဒါပေမဲ့နောက်ကသချင်းထဲမှာဆက်ပြီးကတ်ကြည့်လိုက်တဲ့ခါကျတော့ဒီလိုမျိုးဖြစ်ရင်လူစုလူဝေးကြတဲ့မှာလူတွေလဲကြွားတယ်ဒီလိုမျိုးဖြစ်တယ်ဆိုလို့ရှိရင်ဒီလိုမျိုးတွေဝိုင်းဝန်းကူညီဆောင်ရှောက်ကြပါဆိုတဲ့ပုံစံမျိုးတွေပါတယ်ပြီးတော့ကျွန်တော်နိုင်ငံအနေနဲ့မလာသေးဘူးလို့ဟိုယူဆလို့ရပြီမယ်လဲဒါပေမဲ့ဟိုသူတင်ကာကွယ်ခြင်းကဒီကုသခြင်းနဲ့ပုံပြီးထိရောက်တယ်ဆိုတဲ့ပုံစံမျိုးလေးလဲဒီခုနသူတို့ရဲ့ဒီတခါရပြဇာတ်လေးနောက်မှာဒီတချင်းလေးနဲ့ဟို join လာပါတယ်ဟောအဲ့ဒါတော့လေဟိုဟိုအပြစ်တင်တဲ့သူတွေကိုလည်းဟိုဘာမှမပြောလို့ပါဘူးဒါကတော့လေဟိုအများပြည်သူဒီအချိန်မှာအရင်ကြီးအထိတ်တလန့်ဖြစ်နေတဲ့အချိန်မှာဟာဒီလိုမျိုးလေးဟိုဘယ်လိုပြောမလဲဟိုတင်ဆက်လိုက်တယ်ဆိုတော့ဒါဘယ်လိုသင်မလို့ထိုင်ဘူးပေါ့နော်တစ်ဖက်ကတော့လေဒါနည်းနည်းလေးဒီလိုမျိုးလူစုလူဝေးကြတဲ့မှာဒီလိုတန်တရားဖြစ်เสียတယောက်ရှိမယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုကြိုတင်ကာကွယ်ထားရင်ကောင်းမလဲဆိုတဲ့နောက်ကတချင်းလေးပါကပ်ပါလာတဲ့ခါကျတော့ဒါတော့လွတ်လပ်စွာသဘောကွဲတဲ့ခွင့်ရှိပါတယ်ဟိုဂျီတူရီစိတ်ပူတာလဲစိတ်ပူတဲ့အပိုင်းရှိပါတယ်နောက်သူတို့ဘက်က presidency တက်ဆက်တာကလဲဟိုဘယ်လိုပြောမလဲဟိုခုနပြောသူတို့ပေါ့ဟိုစီဇန်တော့စီဇန်တာပေါ့နော်သူတို့ကဟိုမှန်တယ်ထင်တဲ့လူရှိသူမှားတယ်ထင်တဲ့လူလဲရှိပါတယ်ဟုတ်ဟိုဟာပြောမယ်ဆိုရင်တော့ဒီဒိုင်းဒီကဂျူမသိဘူးဗျဂျူမသိဘူးဒါပေမဲ့ဟိုကျွန်တော်တို့အရေးမတော့ပြောထားတယ်သူတို့ဒီဟိုဟာ surprise လုပ်စရာလေးတခုရှိပါတယ်ဆိုအရေးမပြောတော့ကျွန်တော်တို့နည်းနည်းလေးသဘောပေါက်တယ်ဒါပေမဲ့ဟိုကျွန်တော်တို့အားလုံးဒီဦးမျိုးမင်းတို့ဒီ Skynet တို့ရဲ့ဒါဟိုခေါင်းဆောင်အောက်မှာတောင်းနေရတာဆိုတော့ဘယ်လိုပြောမလဲသူတို့ဒီ program ထဲမှာပဲဟိုဘယ်လိုပြောစီးပွားလို့ရှားရတာပေါ့ဒါတော့လေခုနကျွန်တော်ရှင်းပြပြီးသလိုပေါ့နော်ဟိုများထိတ်တလန့်ဖြစ်အောင်လုပ်တဲ့အတွက်စိတ်ဆိုးတဲ့လူတွေရှိတယ်တချို့ကြတော့လည်းဒီလိုမျိုးဟို surprise လုပ်ပြီးတော့နောက်ကတခြင်းလေးပြန်ကပ်ပါလာတော့လည်းဩဟိုဒီလိုဖြစ်ရင်ဒီလိုလေးလုပ်ဖို့လိုပါလားဆိုတာလေးလည်းဟို join ပြီးတော့စဉ်းစားပြီးရင်လည်းစဉ်းစားပြလို့ရပါတယ်ဒါတော့အားလုံးလွတ်လပ်စွာသဘောကွဲလို့ခင်ရှိပါတယ်ချူချူခဲထားတာတော့လည်းဒါထားမှာပဲအကယ်မီပုံမှန်ရှိသေးတာပဲနော်ခဲထားမှာပါဟိုအဓိကတော့ကျွန်တော်တို့ဒီဒိုင်နီရဲ့ဟိုပြီးတဲ့မှတ်က40%ပဲရှိတယ်တကယ်ပြည်သက်တွေပြီးတဲ့သူတို့ရဲ့သူတို့ချစ်စွာသောသူတို့ရဲ့ပြည်သက်တွေပြီးတဲ့ဒီ voting က60%ခန့်လုံးရှိတာပေါ့နော်အဓိကတော့တချို့တွေကတော့ရွှေချိုမလိုအပ်ဘူးပါညာပြောတယ်ကျွန်တော်တို့ကတော့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့အရင်လိုမျိုးဒီအနုပြန်လမ်းကြောင်းတွေကိုဝင်လာဖို့ကဟိုအရင်အခွင့်အလမ်းတွေနေသွားပြီပေါ့နော်ဒီလိုမျိုးရွှေချိုလေးလုပ်မယ်ရွှေချိုလေးရဲ့တဆင့်ပေါ့နော်ဒီအခုဒီ Skynet ကနေပြီးတော့ဒါတေးဥဆောင်လေးဖြစ်ဘူးဖောက်ပြီးမယ်ဆိုတော့ဒါဟိုဖြစ်လာတာမဖြစ်လာတာကတော့ဒါသူတို့ရဲ့ကံတရားနဲ့ဆိုင်တာပေါ့နော်ကျွန်တော်တို့ကတော့ဒီလမ်းကြောင်းလေးရှိတယ်ကူညီပေးပါဆိုရင်တော့ကျွန်တော်တို့ကကူညီရမှာပဲဒါမှ next ဟို music test ဆိုတာထွက်လာမှာပဲလေဒါတော့သူတို့ပွဲစီစဉ်တဲ့သူနဲ့ဒါကိုရီးယားဟိုတိတ်မသိဘူးပွဲစီစဉ်တဲ့သူနဲ့ဒါမီဒီယာတို့ရဲ့ဒါဟိုကူလူဆက်ဆံပုံပုံမူတည်တာပေါ့နော်အဲဒီဘက်ကဟိုမီဒီယာတွေကလည်းဟိုဘယ်လိုပြောမလဲတိတ်ပြီးတော့သတင်းလာယူတာတွေအောင်ဆိုင်တာတွေတိတ်မရှိဘူးဆိုတာကလည်းအဓိကပြောမယ်ဆိုရင်တော့ဟိုတဖွဲ့နဲ့တဖွဲ့ဟိုတခုခုမကြည်မလဲဖြစ်ပြီးထိတိုက်တွေ့တာလည်းရှိရင်ရှိမှာပေါ့ဒါပေမဲ့တကယ်တင်တာကခလေးတင်တာပေါ့ခလေးကဒီတဲ့ပို့ပြီးတော့ပြန့်နှံ့တင်တယ်ဒီတဲ့ပို့ပြီးတော့ဟို popular ဖြစ်တင်တယ်ပေါ့နော်ခလေးအတွက်ကတော့ဟိုနေလာမှုအနည်းများရှိပါတယ်ဟုတ်အားချင်တော့ရှိတာဆိုတော့ဘယ်လို့မဆိုတော့ဒါဟိုကိုပေတန်းနဲ့ကိုတိုင်းပြီးလောက်ရတာပေါ့နော်ဟိုအများနဲ့ဟိုတထက်သေးကြောက်ဖို့ကတော့ခဲရင်ပါတယ်နော်ကျွန်တော်တို့ဟိုရှားနှုံးပြေမဟုတ်တော့မှဒါဟိုခြေနှက်မှုတိုင်းတာတစ်ခုတည်းတော့ဟိုရပါတယ်ဟုတ်ကဲ့အဲဒီချိန်မှာတော့ပြောချင်တာကတော့ပရိသတ်တူချင်းစီကိုကျွန်တော်မြတ်တာပို့ပါရဲစေချမ်းသာခြင်းအရေးအကြီးဆုံးကကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့မြတ်တာပို့ချင်ပါတယ်